Brighton အသင်းကိုအဝေးကွင်းမှာဘလုံးမရှင်နိုင်မဲနဲ့ရှုံးနိမ့်ခဲ့တဲ့လီဗာပူးအသင်းကတော့ချန်ပီယံလိဝင်ခွင့်အတွက်အမှတ်လိုနေတဲ့အချိန်မှာ Brighton အသင်းကို2 ဂိုးဆိုတဲ့ရလဒ်နဲ့ရှုံးနိမ့်ခဲ့တာဖြစ်ပါတယ်။လီဗာပူးအသင်းဟာပရီးမီးယားလိနောက်ဆုံး2ပွဲကျန်အနိုင်ပွဲပြတ်ခဲ့တာဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာဆာလာဒဏ်ရာရှိနေတာကြောင့် Ekitike ဂပိုတို့ကိုပွဲထွက်ကစားကြခဲ့တာဖြစ်ပါတယ်။တန်ဆိုးစွာနဲ့ပဲ Ekitike ကပထမပိုင်းစပြီးမကြခင်မှာတင်ဒဏ်ရာရရှိသွားတာဖြစ်ပါတယ်။ဒီချိန်မှာဆလော့ဟာခြေစာသုံးမို့အကူမွာတို့ကိုမထည့်ဘဲနဲ့ကာတီကျုံကိုလူစားလဲခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ပွဲချိန်14မိနစ်မှာဝက်ဘက်ကဘရိုက်တန်တင်းအတွက်ခေါင်းတိုက်သွင်းပြီးတော့ဦးဆောင်ကိုရယူခဲ့တာဖြစ်ပါတယ်။မိနစ်30မှာတော့ကာကက်ကဘရိုက်တန်ကိုသမားကိုကြော်ပြီးလှလှပပခြေပါကိုသွင်းခဲ့တာဖြစ်ပါတယ်။ဒုတိယပိုင်းစပြီး56မိနစ်မှာဝက်ဘက်ကဘရိုက်တန်တင်းအတွက်ဒုတိယဦးဆောင်ကိုထပ်မံသွင်းခဲ့တာဖြစ်ပါတယ်။ဒီနေ့ပွဲစဉ်မှာအသက်35နှစ်ရွယ်ဝက်ဘက်ကိုလီဗာပူးနောက်တန်းကလုံးဝမထိုင်နိုင်မဲနဲ့ရုန်းကန်ခဲ့ရတာဖြစ်ပါတယ်။ဒီပွဲစဉ်မှာချန်ပီယံလိပွဲစဉ်ကလီဗာပူးရဲ့ခြေစွမ်းကိုလုံးဝမတွေ့ရဘဲနဲ့ဆာလာ Ekitike တို့မရှိတဲ့အသင်းဟာရေမွေးတတာဖြစ်နေတာဖြစ်ပါတယ်။နီးပြအာနယ်စလော့ရဲ့လူစားလဲမှုတွေကလည်းမေကွန်းထုတ်စရာလုံးကောင်းနေခဲ့ပြီးတော့သူ့ရဲ့နီးပြရာတို့ကလည်းမျက်ခုံးလုပ်စရာဖြစ်လာခဲ့ပြီဖြစ်ပါတယ်။